နေ့တစ်တိုင်းမှာခွန်အားပြည့်နဲ့ကျမ်းမာပျော်ရွှင်နေခြင်းဟာယုံကြည်မှုရဲ့စတင်ရနေရာပဲဖြစ်ပါတယ်အဲ့ဒီလိုနေ့ရက်တွေမှာအရသာရှိတဲ့အင်အားတွေပေးတဲ့ကျမ်းမာရေးအတွက်လည်းကောင်းမွန်တဲ့ကိုချစ်တဲ့ကော်ဖီတစ်ခွက်ပါရှိလာတဲ့အခါမှာယုံကြည်မှုဆိုတာအလိုလိုပဲအပြည့်အဝတိုးပွားလာပါတော့တယ်ဒါပေမဲ့စဉ်းစားကြည့်ပါကျွန်တော်တို့တောင်းနေကြတာမန်ကော်ဖီတွေမှာပါဝင်နေတဲ့တကြားအဆီဒါမှမဟုတ်ကိုလက်စထရောတွေဟာမတိလိုက်မတိပါတာနဲ့ပဲကျွန်တော်တို့ခန္ဓာကိုယ်ကိုစိုးကျိုးတွေပေးနေနိုင်ပါတယ်အင်နိုကော်ဖီကိုကြည့်ပါဒီအရသာရှိပြီးပြင်းအားကောင်းတဲ့ Robusta ကော်ဖီဟာတင့်ကိုခွန်အားတွေပေးနိုင်တဲ့အပြင်ကျန်းမာရေးအတွက်လည်းအထူးကောင်းမွန်ပါတယ်။ဘာကြောင့်လဲဆိုတော့သူဟာအုံဒီကနေထုတ်လုပ်တဲ့ကော်ဖီမိတ်ခရမာကိုအသုံးပြုထားပါတယ်။အကြားနဲ့အစီလည်းလုံးဝမပါဝင်ပါဘူး။အင်နိုကော်ဖီကိုသူတေသနာကော်ဖီလို့တော့နာမည်ပေးထားပါတယ်။ဘာကြောင့်လဲဆိုတော့ဒီကော်ဖီထဲမှာအင်နိုဆူလင်နဲ့တဘာဝထုတ်ယူထားတဲ့ဓာတ်ပစ္စည်းများပါဝင်မှုဒါတွေဟာသိပ္ပံနည်းကျသူတေသနာအထောက်အထားများနဲ့တရားဝင်အတည်ပြုပြီးသားဖြစ်လို့ပါပညာရှင်သူတေသနာအဖွဲ့ကစနစ်တကျဖော်ချက်တီထွင်စမ်းသပ်ထားတာကြောင့်တာမန်ကော်ဖီတဲ့ပုံမိုတဲ့အရာကိုပေးစွမ်းနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်အရသာခွန်အားကျန်းမာရေးအကျိုးကျေးဇူး၃မျိုးစလုံးကိုရရှိစေပါတယ်။တောက်လိုက်တာနဲ့လန်းဆန်းမှုအပြည့်အဝခံစားရပြီးစိတ်ကိုပြည့်ရောစေပါတယ်။အရေးကြီးဆုံးကတော့ကိုယ်အလေးချိန်ထိမ့်သိမ့်လိုသူတွေအတွက်လည်းအကောင်းဆုံးအထောက်အကူပြုပစ္စည်းဖြစ်ပါတယ်။ထုတ်လုပ်မှုအဆင့်တိုင်းမှာကျွန်တော်တို့ဟာအသေးစိတ်အထိဂရုတစိုက်စောင့်ကြည့်ပြီးလုပ်ငန်းစဉ်တိုင်းကိုတင်းတင်းကြပ်ကြပ်ထိန်းချုပ်ထားပါတယ်။ဒါမှဒါအင်နိုကော်ဖီရဲ့ထုတ်ပိုးမှုတိုင်းဟာတင်းလက်ထဲကိုခွန်အားနဲ့ကျန်းမာရေးကောင်းကျိုးများအပြည့်အဝပေးပို့နိုင်မှာပါ။ Coffee Moment Confident You with Inno Coffee Coffee တောက်ခြင်းရဲ့ပျော်ရွှင်ဖွယ်အခိုက်အတန့်နိုင်ရဲ့ရလဒ်ကတော့ Inno Coffee ကြောင့်ရရှိလာတဲ့ယုံကြည်မှုပဲဖြစ်ပါတော့တယ်